မိုင်းနေရောဟယ်လိုစကားပြောချင်လို့ပါအခုတလောလေးပြေးမှာလိုက်မလွင့်တာလေဒီရက်မှပြန်လိုက်အရင်နေ့မောင်နေနော်ဒီဘက်မှာထားမလို့ပြုတ်ကြအောင်မေချပါအောင်မခန့်တာပြုတ်မကြပါဘူးစိတ်မပူဟာကြီးပဲတတူလေးကိုကျွေးတဲ့တတူကလေလိုက်ပြလေသူများတော်တော်သဘောကျကြတယ်လိုက်ပြညီကိုလည်းအပွားပေးပါတယ်အပွားမင်္ဂလာပါစင်းအခုတလောလေးအရင်နှစ်ရက်တုန်းကအကောက်မှလိုက်လွင့်နေတယ်ပြေကိုမလွင့်ဖြစ်တာအခုမှပြန်ရောက်လာထိုင်းမှာရဖင်ရနေ